ီလေးတော့စနစ်သစ်3ကြီထိုးမှာနော်တချီရနဲ့နှစ်ချီမှမြည်သူမဆို2မိနစ်နားတောင်းမှန်ခွင့်ရှိပါတယ်တချီတွင်းမှာမဆင်3ကြီယူတက်ခါရရင်ရှုံးတချီရနဲ့3ကြီမှာမဆင်4ကြီယူတက်ခါရရင်ရှုံးဖြစ်ပါတယ်တတိထားပါအကူလူများရောထိုးသားများပါဒိုင်လို့ရင်ထိုးဂိုင်ဟိုးဆိုရက်အစင်သည်ဖြင့်ပထမကြီကြမ်းမယ်ကြော်ရဲနေနဲ့အာယောအာယောမင်းနိုင်စိတ်တို့ရဲ့ပွဲကြီးပါခင်ဗျာအာယေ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 ာချုပ်တို့ခင်ဗျာညှိထားတယ်ရတ်ကိုကလေးကိုယူဆိုင်ပါနော်ဆက်ထိုးနိုင်လားမထိုးနိုင်လားကြည့်ပါကျွန်တော်တို့ကတော့တာဝန်နဲ့ဝတ္တရားအရာရှစ်ပါအနာတောင်းနော်6ခုအနာတောင်းလို့ရတယ်ကို30ဆိုရင်တော့ကျွန်တော်တို့အနာမတော်ဘူးကလေးရတယ်မထိုးနိုင်ဘူးဆိုလို့ရင်ကျွန်တော်ဆက်လက်ရည်တွက်မှာဖြစ်ပါတယ်ဆူတော်ငွေဗမောမကိုပဲကြီးကအနိုင်ရရှိသွားတဲ့မင်းနိုင်စိန်ကိုဆူတော်ငွေ1000ကျပ်ချီးမြှင့်ထားပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့ကြော်ရဲလင်းအမရဗုဒ္ဓနဲ့မင်းနိုင်စိန်နိုင်ပါဘွားတို့ရင်ဆိုင်ရှင်းပြိုင်တာပထမအချီ2မိနစ်နဲ့50 5စက္ကန့်မှာပဲကျွန်တော်တို့မင်းနိုင်စိန်နိုင်ပါဘွားအနိုင်ရရှိသွားပါတယ်ခင်ဗျာအနိုင်ရရှိသွားတဲ့မင်းနိုင်စိန်နိုင်ပါဘွားရဲ့တိတ်တီကိုရွာသားရင်ဘေးကင်းအောင်လေးကင်းဆိုတာလေးနဲ့မြောက်စားလို့ပြေးလိုက်ပါဦး